မင်္ဂလာမနက်ခင်းပါရှင်မြစီမတီဗီရဲ့မက်ရှလာ3ရက်နေ့မနက်စောပိုင်းတိုင်းနောက်ဆုံးရရှိထားတဲ့သတင်းတွေကိုတင်ဆက်ပေးပါရမယ်ကျမကတော့သတင်းတင်ဆက်သူမူပါဒီကနေ့မှာတင်ဆက်ပေးသောမဲ့သတင်းတွေကတော့ချောင်းသာမြို့နယ်ကစစ်ကောင်စီသတင်းပေးဆိုပြီးနာမည်ကြီးနေသူနှစ်ဦးပြစ်ခတ်ခံရ၍တိစုံနေတဲ့တွင်အင်အားနှစ်ဆယ်ပါးတဲ့စစ်ကောင်စီကတစီရေစကြုံမျိုးအဝယ်မှာမိုင်းဆွဲတိုက်ခိုက
နောက်ဆုံးသတင်းတစ်ပုဒ်အနေနဲ့ဖာကမ်မာဆေးအိုစုခံထားတဲ့ဆေးအိမ်မှုတအူးအပြစ်ခံရတဲ့တရင်ကိုတင်ဆက်ပေးကြပါမယ်။ကချင်ပြည်နယ်ဖာကမ်မြို့နယ်ညောင်မင်းကုန်းအနီးအမြတ်တာယာရက်ကွက်ကဆေးအိုစုခံထားတဲ့ဆေးအိမ်မှုတအူးကိုအမည်မသိတဲ့တနက်သမားနှစ်ဦးကတနက်နေ့ပြစ်ခတ်ခဲ့တယ်လို့ရေစကြိုး PDF ကနေသိရပါတယ်။အရေးတိုက်ခိုက်မှုကိုတော့မြို့ပြပြောကြားတပ်ဖွဲ့နှစ်ခုဖြစ
တင်ဆက်ပေးခဲ့တာပါကျေးဇူးနားဆင်ပေးခဲ့တဲ့အတွက်ကျေးဇူးတင်ပါတယ်မင်္ဂလာရှိတဲ့မနက်ခင်းဖြစ်ကြပါစေရှင်